င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ February 14ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ92.16 မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားဒီပါဒီနေ့သတင်းတွေထဲမှာတော့ကလေးမြို့မှာလဖေးဆိုင်ကပြန်လာတဲ့ဗိုလ်ကြီးဟောင်းတစ်ယောက်ပြစ်သက်ခံလိုက်ရပါတယ်။စာမေးပွဲရာသီကိုရောက်လာတာကြောင့်ရခိုင်တပ်တော်အေအေကရခိုင်ပြည်နယ်မှာဇက်သပင်ဖျော်ဖြေခွင့်ကိုတလားပိတ်လိုက်ပါတယ်။တဲ့လွာရီထဲမှာတော့ရခိုင်မှာစံစည်းတွေဘာကြောင့်တက်လာရတာပါလဲမွန်ညီညွတ်ရေးပါတီကမှတ်ပုံတင်မှုကိုမွန်ပြည်ဖက်ဒရယ်ကောင်စီကဘာလို့ဆန့်ကျင်ကန့်ကွက်တာလဲဆိုတာနဲ့ကချင်ပြည်နယ်စစ်ဘေးရှောင်စခန်းတစ်ခုမှာတော့စစ်ဘေးရှောင်တွေရဲ့နေအိမ်တွေပြန်ဆောက်ဖို့လိုအပ်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်ကနေတင်ဆက်သွားမှာပါကလေးမြို့တောင်ဖြီရရက်ကွက်အတွင်းကျန်စစ်သားလမ်းမကြီးပေါ်မှာမနေ့ကမနေ့ပိုင်းကအရက်ဖက်ကိုပြောင်းလာတဲ့အငိမ့်စားပူကြီးဟောင်းတယောက်လက်ဖေးဆိုင်ကအပြန်မှာလက်နက်ကင်လူတစုကပြစ်တတ်သွားတယ်လို့သိရပါတယ်လက်နက်ကင်လူတစုကပြစ်တတ်ခဲ့တဲ့အငိမ့်စားပူကြီးဟောင်းမှာအခုလက်ရှိတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနကလက်ထောက်ညွှန်ကြားမှုတယောက်ဖြစ်ပြီးလက်ဖေးဆိုင်ကအပြန်မှာပြစ်တတ်ခံရတာလို့ဒေသခံတယောက်ကပြောပါတယ်ကလေးမြို့မြို့ပြစစ်စီရင်အဖွဲ့ဖြစ်တဲ့ Operation Momo ကကောင်တို့ရဲ့လို့ရဖြစ်တယ်လို့ဝန်ခံထားပြီးအဲ့ဒီအငိမ့်စားပူကြီးဟောင်းစီးလာတဲ့ကားတစ်စီးမှာတနတ်တွေကြီးစံတွေအပြင်စစ်မှုထမ်းဟောင်းကပ်ပြားတွေဝန်ထမ်းကပ်ပြားတွေလည်းတင်ဆက်ရမိတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်မူလရန်အလဲရန်နဲ့တက္ကသိုလ်ဝန်ထမ်းចောင်းသူចောင်းသားတွေရဲ့စာမေးပွဲကာလအတွင်းရခိုင်မှာဇက်သပင်ပွဲတွေကပ်ပြတ်ဖျော်ဖြေခွင့်ကိုရခိုင်တပ်တော်အေအေကတလားလောက်တားမြစ်ပိတ်ပင်လိုက်တယ်လို့ဇက်ပိုင်ရှင်တွေကပြောပါတယ်ပိတ်ပင်လိုက်တဲ့ကာလကတော့ February 14ရက်နေ့ကနေ March 18ရက်နေ့အထိဖြစ်တယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်သဘင်အစည်းအရုံးကို AA ကအကြောင်းကြားလာပြီးသဘင်အစည်းအရုံးကသက်ဆိုင်ရာဇက်အဖွဲ့အသီးသီးကိုထပ်မံအကြောင်းကြားလာတယ်လို့အရကမန်တိုင်းဇက်သဘင်ပိုင်ရှင်ဒေါ်နီနီအေးကနရင်ဂျရာသတင်းဌာနကိုပြောပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့နဲ့10ရက်နေ့တွေကကြားပြည်နယ်ခေါ် Greenie Bee Pruso မြို့ပေါ်မှာတော်မီလောင်ရာကနေနေတဲ့ချို့မီးလောင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဖရူဆိုမြို့ပေါ်ရှိမြန်မာဆက်တွယ်ရေးယုံနီနာကနေအိမ်ဆယ်လုံးထက်မနည်းမီးလောင်ရာမှာပါသွားခဲ့တယ်လို့ဆိုပါတယ်ဖရူဆိုမြို့ပေါ်မှာစစ်ကောင်စီတပ်ဆွဲထားတာဖြစ်ပြီးတော်မီကိုအဲ့ဒီစစ်ကောင်စီတပ်သားတွေကရှို့တယ်လို့ဒေသခံတွေကပြောဆိုပေမဲ့ကန်ဒရော့ဒီတိုင်းနေနဲ့တီးခြားဒီပြူချက်တော့မရရှိသေးပါဘူးဒေသခံတွေဟာတိုက်ပွဲကြောင့်ထွက်ပြေးတင်းရှောင်နေကြပြီးတော်မီရှို့ရာကနေတဆင်ကြံရှိတဲ့သူတို့ရဲ့နေအိမ်တွေမီးလောင်မှာကိုလည်းဆိုရည်နေကြတဲ့တူတွေဖြစ်ကြပါတယ်။ကရင်မျိုးသားအစည်းအရုံး KNU နဲ့မြေအတွင်းမှာစစ်တကအာဏာသိမ်းလိုက်တဲ့နှစ်နှစ်တာကာလအတွင်းစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုဟာအဆိုးဝါးဆုံးအခြေအနေကိုရောက်ရှိလာတယ်လို့ကရင်ငင်းချင်းရဲ့အထောက်အကူပြုကွန်ရက် KPSN ကတန်လွင် time ကိုပြောပါတယ်။စစ်ကောင်စီတပ်ဟာအာဏာသိမ်းကာလအတွင်းမှာ KNU အုပ်ချုပ်နယ်မြေတွေကကြေးရွာတွေတဲကိုလက်နက်ကြီးနဲ့ပစ်ခတ်တာ၊လေကြောင်းကနေပစ်ခတ်တိုက်ခိုက်တာတွေအပြင်တိုက်ပွဲတွေဖြစ်လာရင်လည်းအရက်သားတွေကိုလူသားတိုင်းအဖြစ်ဖမ်းဆီးတာနဲ့ပစ်ခတ်တပ်ဖြတ်တာတွေလှုပ်ဆောင်နေပါတယ်။အရက်သားပြည်သူလူထုနေထိုင်တဲ့ကြေးရွာတွေဘက်ကိုလည်းပိတ်မထားပြီးတော့စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှု၊လေရင်ကနေပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်အရက်သားပြည်သူတွေသေဆုံးရတာ၊ထိခိုက်ဒဏ်ရာရတာ၊ထွက်ပြေးတိမ်းရှောင်နေကြရတာနဲ့အိုးအိမ်ပျက်စီးတာတွေဖြစ်ပေါ်နေပြီးမလုံးမချုံမှုအခြေအနေကိုအရင်ကထက်ပိုပြီးတော့ကြုံတွေ့လာရတယ်လို့ KPSN ပြောရေးဆိုခွင့်ရှိသူစောလီကပေါ်ကဆိုပါတယ် KNU အုပ်ချုပ်နယ်မြေထဲမှာအာဏာသိမ်းနှစ်နှစ်တာကာလအတွင်းစစ်ရေးပဋိပက္ခတွေကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့စစ်ဘေးဒုက္ခသည်သိမ်းတဲ့ချီရှိနေတာဖြစ်ပြီးတော့နေအိမ်နဲ့အဆောက်အုံထောင်နဲ့ချီလည်းမိရှို့ဖျက်ဆီးခံထားရတာဖြစ်ပါတယ်လက်ရှိမှာတော့ KNU အုပ်ချုပ်နယ်မြေအလုံးနီးပါးမှာစစ်ကောင်စီတပ်နဲ့ KNLA KNDO ပူးပေါင်းတပ်ဖွဲ့တို့အကြားမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးအဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံအရက်သားတွေထိခိုက်ဒေဆုံးတာတံရရရှိမှုတွေပုံမှန်များပြားလာခဲ့ပြီးထွက်ပြေးတိမ်းရှောင်နေကြတဲ့အခြေအတွက်ကလည်းအရင်အခြေအနေတွေကထက်ပိုပြီးတော့များပြားလာနေတာဖြစ်ပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်မှာအခုနှစ်စပါးဆိုက်ရာတီအတွင်းစပါးအထွတ်နှုန်းနည်းပါးမှုကြောင့်စံစည်းအဆမတန်မြင့်တက်နေတယ်လို့သတင်းရရှိပါတယ်။စံစည်းဘလောက်အထိမြင့်တက်နေတယ်၊ဘာကြောင့်မြင့်တက်ခဲ့ရတာလဲဆိုတာကိုတော့နရင်ဂျာကအေးမြက်ခိုင်ကစူးစီးထားပါတယ်။အခုဖေဖော်ဝါရီလအတွင်းမှာစံစည်းတွေတိတိတသားမြင့်တက်လာနေတာဖြစ်တယ်လို့စစ်တွေမျိုးကသစင်ခိုင်ဆန်ဆိုင်ပိုင်ရှင်ဒေါ်လာသိန်းလုံးကနရင်စရာကိုပြောပါရယ်တက်ဆိုသူကဟဲ့အခုတက်ဆိုစံစည်းတွေကတော့တက်နေတယ်အရင်ကလေးကလည်းနည်းနည်းတက်နေတာအခုနှစ်လပိုင်းမှာကတော့တိတိတသားတက်သွားတယ်လေဒီတိုင်းဆိုရင်တော့သိန်းချီတက်နိုင်တဲ့အခြေအနေမျိုးရှိပါတယ်ရခိုင်မှာစားသုံးမှုအများဆုံးဖြစ်တဲ့ပေါ်ဆန်မွေးတဲ့အိတ်ကိုအရင်က9000ကျော် 6000 ဝန်းကျင်ကနေအခု9000ကျော် 8000 အထိရှိနေပြီးတီရီတုံဆန်ရှည်တဲ့အိတ်ကိုအရင်က4000ခွဲကနေအခု6000ခွဲဒီဈေးနှုန်းအတိအထိမြင့်တက်နေကလက်ရှိအခြေအနေအရပေါ်ဆန်မွေးတဲ့အိတ်ကို7000အထိမြင့်တက်နိုင်ရှိရှိရလို့ဆန်ဆိုင်ပိုင်ရှင်တွေကသုံးသပ်ကြပါတယ်အခုလိုစံစည်းတက်ခြင်းဟာပြီးခဲ့တဲ့စပါးဆိုင်ရာသီအတွင်းစည်ရင်းနိုင်ငံရဲ့အခြေအနေတွေနဲ့စိုက်ပျိုးရေးစရိတ်ကြီးမြင့်မှုတွေကြောင့်စပါးဆိုင်ဧကယောနေတာရာသီဥတုအခြေအနေကြောင့်စပါးမဖြစ်ထွန်းလို့စပါးစည်းတက်ကစံစည်းတွေမြင့်တက်နေရတာဖြစ်တယ်လို့ကျောက်တော်မျိုးနဲ့အုံကျွန်ကျေရွာကစပါးဆိုင်ပြည်သူတို့ကပြောဆိုပါတယ်လက်ရှိစပါးစည်းနှုန်းဟာပြည်မြအားဖြင့်တီရီတုံဆန်ရှည်စပါးတောင်တရာကို9,600ပေါ်ဆန်ဝေးစပါးတောင်တရာကို12,000ကနေ13,000အထိရှိနေပါတယ်မြန်မာနိုင်ငံကဘင်္ဂလားဒေ့ရှ်နိုင်ငံကိုစက်တန်ရှင်2000ကျွေးတင်ပို့ခဲ့ပြီးအဲဒီအထက်မှာရခိုင်ကစက်တန်ရှင်2500ကိုစစ်တွေအိန္ဒိယစိတ်ကန်းကနေတဆင့်တင်ပို့ခဲ့ပါတယ်။အဲဒီလိုနိုင်ငံခြားကိုစံတွေ့သွင်းမှုတွေကြောင့်ပြည်တွင်းဆန်စပါးဈေးနှုန်းတွေဈေးတက်နေရတာဖြစ်တယ်လို့ဒေသခံတွေအကြားဝေဖန်ပြောဆိုမှုတွေလည်းရှိနေပါတယ်။ပုံမှန်အားဖြင့်ရာသီဥတုကောင်းမှုလို့ရှိရင်ရခိုင်ပြည်ရဲ့ဆန်အထွက်နှုန်းဟာစားသုံးမှုထက်စက်တန်ရှင်3000နဲ့4000ကျားပိုရှံပေမဲ့လည်းအခုနှစ်မှာစပါးအထွက်နှုန်းကျဆင်းပြီးစက်ပြိုးဧကယောနေမှုတွေကြောင့်ပိုရှန်တဲ့ပမာဏကတသိန်းအောက်သာရှိမယ်လို့ခန့်မှန်းရကြောင်းရခိုင်ကစီးပွားရေးလုပ်ငန်းရှင်တဦးဖြစ်တဲ့ဦးခင်မောင်ကြီးကသုံးသပ်ပြောဆိုပါတယ်အပိုရှန်မှုနဲ့ပတ်သက်ကြတော့ကမပေါ်ပါလောက်တည်နိုင်ငံခတောင်ပို့မှုကလေနော်အများအပေါ်တော့မင်းနေရိုးရန်ကုန်စီကွတ်တီကိုစောစောပိုင်းမှာစီးဆောင်တာကဆိုရှိရအခုကတော့သေရပူရဆိုပူရဆိုတော့ဘာညာအခက်ခဲတိရှိခဲ့တယ်ကအဲကူကတော့ရံဖတ်တီပြမဖက်ကိုစီဆောင်တော်လေတင်လာတယ်ဆိုရသဘောမျိုးရှိရေဒီကဒီဘက်မှာတဲ့ဘင်္ဂလားဒေ့ရှ်ဘာရောညာရောကိုတခါနီးလဲဒီနဲ့လာဖို့ဆိုတာကလေအခုချီကတော့ကရောမောင်ကိုနီးလဲနဲ့လာဆိုရောဘာရောညာရောကိုခြေခြေပန်းပန်းတော့မတွေ့ရသည့်လက်ရှိမှာစံစည်းနှုန်းမြင့်တက်မှုတွေကြောင့်ရခိုင်ပြည်အတွင်းအခြေခံလက်လုပ်လက်စားပြည်သူတွေဟာအခက်အခဲရှိနေရတာဖြစ်ပါတယ်ရခိုင်ပြည်လုံးဆိုင်ရာတောက်တူလက်သမားတမကရဲ့စည်ရင်အရာစပါးဆိုင်လေအကောင်ပေါင်း12သိန်းခွဲကျော်ရှိပေမဲ့ပြီးခဲ့တဲ့စပါးဆိုင်ရာတည်အတွင်းအကြောင်းမျိုးမျိုးကြောင့်လေမြေအက8သိန်းကျော်သာထွန်းရဲစိတ်ပြိုနိုင်ခဲ့တယ်လို့သိရပါတယ်တိုင်းသားနိုင်ငံရေးပါတီတစ်ခုဖြစ်တဲ့မွန်ညညွတ်ရေးပါတီဟာစစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်စီမှနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေအသစ်နဲ့မှတ်ပုံတင်ဖို့အတွက်မကြခင်ရက်ပိုင်းကပြုလုပ်ခဲ့တဲ့ပါတီဗဟိုကော်မတီအစည်းအဝေးမှာဆုံးဖြတ်ခဲ့ကြပါတယ်။ဒါပေမဲ့အခုရွေးကောက်ပွဲဟာအာဏာသိမ်းစစ်ကောင်စီကကျင်းပမှာမလို့တရားဝင်မှုမရှိခြင်းကြောင့်ရွေးကောက်ပွဲမဝင်သင့်ဘူးလို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကပြောဆိုလိုက်ပါတယ်။အပြည့်အစုံကိုတော့တန်လွင် time ကခရစ်စတီနာကစူးစီးထားပါတယ်ဘိုးကော်မတီ COA ဆုံးဖြတ်ချက်အရတနိုင်ငံလုံးမှာစီယုံမဲ့ပါတီအဖြစ်မှတ်ပုံတင်ဖို့အခက်အခဲရှိတာကြောင့်မွန်ပြည်နယ်အစ်စ်မှာပဲပါတီမှတ်ပုံတင်သွားဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ပြောခွင့်ရကတော့စစ်ကောင်စီလုပ်တဲ့ရွေးကောက်ပွဲဟာတရားမဝင်တဲ့အတွက်မွန်ညညွေးပါတီအနေနဲ့ပါတီမှတ်ပုံတင်စရာမလိုဘူးလို့ပြောပါတယ်စစ်ကောင်စီဒီအာဏာသိမ်းကဲဒီနေ့အညီပြည်သူရွေးချယ်ထားသူများမဟုတ်တဲ့အတွက်ကြောင့်ပေါ့နော်ရွေးကောက်ပွဲကိုဟိုအာကျင်းပပိုင်ခွင့်မရှိသလိုကျင်းပအတင်းအကျပ်ကျင်းပရင်လဲတရဝင်ရွေးကောက်ပွဲတော့မဖြစ်ပါဘူးဟိုမဖြစ်တဲ့အတွက်ကြောင့်မို့လို့ဒီတရားမဝင်တဲ့ရွေးကောက်ပွဲကိုဟိုအော်မွန်ညိုရေးပါတီအနေနဲ့လည်းပါဝင်ဟင်ဖို့မတည်တော်ပါဘူးပါဝင်ဖို့မတည်တော်တဲ့အတွက်ကြောင့်မို့ဟိုထပ်ပြီးမှလည်း register လုပ်စရာမလိုဘူးလို့တော့ဟောမြင်ပါတယ်ကြပြင်တရားမဝင်တဲ့ရွေးကောက်ပွဲကို
ူပေါင်းပါဝင်တာနဲ့လက်နက်သုံးအကြမ်းဖက်နေတဲ့စစ်အုပ်စုကိုတရားဝင်မှုပေးတာဟာစစ်အာဏာရှင်ကိုတတ်ဆိုးရှည်နိုင်တာကြောင့်အခုလိုလုပ်ရက်တွေမလုပ်ကြဘူးမွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကတိုက်တွန်းတာပါမွန်ပြည်ဖက်ဒရယ်ကောင်စီ MSFC ဟာစစ်တပ်အာဏာသိမ်းတဲ့2021ခုနှစ်အတွင်းဖွဲ့စည်းခဲ့တဲ့မွန်ပြည်ကြားကာလပူးပေါင်းဆောင်ရွက်ရေးကော်မတီ MSICC ကနေပြီးခဲ့တဲ့ဇန်နဝါရီလ15ရက်နေ့မှာပြောင်းလဲဖွဲ့စည်းခဲ့တာပါလက်ရှိမှာတော့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ရဲ့ကိုယ်စားလှယ်3ဦးဟာအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG မှာဝန်ကြီးတာဝန်နဲ့ထမ်းဆောင်နေတာဖြစ်ပြီးနောက်ထပ်ကိုယ်စားလှယ်3ဦးကလည်းအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ UNCC မှာအဖွဲ့ဝင်ဖြစ်တာဝန်ထမ်းဆောင်နေပါတယ်မွန်ညညရေးပါတီကတော့ပါတီမှတ်ပုံတင်ရတာဟာပါတီဆက်လက်ရှင်သန်ရေးအပါအဝင်ပြည်သူလူထုနဲ့ထိတွေ့နိုင်ဖို့အတွက်လှုပ်ဆောင်ရတာလို့ဆိုပါတယ်မွန်ညညရေးပါတီဟာပြီးခဲ့တဲ့2020အထွေထွေရေးကောက်ပွဲမှာရန်ကုန်တိုင်းပဲခူးတိုင်းတနင်္သာရီတိုင်းအပါအဝင်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးကိုယ်စားလှယ်ဆက်နွယ်ရအနိုင်ရရှိခဲ့တာပါဒါပေမဲ့စစ်တပ်အာဏာသိမ်းတဲ့2021ခုနှစ်ဖေဖော်ဝါရီနောက်ပိုင်းမှာတော့စစ်ကောင်စီနဲ့ပူးပေါင်းခဲ့ပြီးစစ်ကောင်စီအဖွဲ့အဝင်ဖြစ်ပြည်ထောင်စုအဆင့်နဲ့ပြည်내အဆင့်မှာအနိုင်ရကိုယ်စားလှယ်နှစ်ဦးဆေးလွတ်ခဲ့တာကြောင့်မော်လူဒုအတွင်းဝေဖန်မှုတွေနဲ့ရင်ဆိုင်နေရတာပါကချင်လွတ်လပ်ရေးအဖွဲ့ KIO ထိန်းချုပ်ရာဒေသဖြစ်တဲ့တရုတ်မြန်မာနယ်စပ်ကလိုင်ဇာမြို့မှာရှိတဲ့ဖုံမလုံမြန်စစ်ရှောင်စခန်းမှာတော့နေအိမ်အလုံးကြီးတရာကျော်ပြန်လည်ဆောက်လုပ်ဖို့အကူအညီတွေလိုအပ်နေတယ်လို့စခန်းတာဝန်ရှိသူတွေကပြောပါတယ်ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကင်ကတင်ဆက်ပေးပါမယ်ရှင်စေစုနှစ်တခုကြာမြင့်လာပြီဖြစ်တဲ့ဖွံ့လွန်ရာစစ်ဆောင်စခန်းတွင်းကနေအိမ်တွင်အခုနှစ်မိုးတွင်းအမီပြန်လည်ပြုတ်ပြင်းတည်ဆောက်ဖို့လိုအပ်နေလို့ဖွံ့လွန်ရာစစ်ဆောင်စခန်းဒုတာဝန်ခံဦးအခုံတူလုံကပြောပါရယ်ကျွန်တော်တို့နေတဲ့အိမ်ပေါ့အိမ်က2013နှစ်မှာဆောက်လုပ်ထားတဲ့ဟိုကမီချနာ KMS ဧကယူနာကနေလုပ်ပေးတာဖြစ်ပါတယ်အဲ့ဒီရှင်မလုပ်ပေးတဲ့ဥစ္စာကတော့အခုကကြာလာပြီဆိုတော့ဝါနဲ့လုထားတယ်ဆိုတော့အောက်ကအခင်းဒီနဲ့တော်တော်လေးနဲ့ဆေးသွားပြီစခန်းကအိမ်တွေဟာဝါနဲ့ဆောက်ချတဲ့အိမ်တွေဖြစ်တဲ့အတွက်အစစ်စုနှစ်တခုကြာမြင့်လာတဲ့အခါပျက်စီးလာတာကြောင့်အ мян ဆုံးပြန်ဆောက်နိုင်ဖို့ပြန်လည်ပြင်ဆင်ဆောက်လုပ်ဖို့အခုအညီတွေလိုအပ်နေလို့တောင်းရှိသူတွေကပြောပါတယ်စီရှောင်းတွေဟာနေရထိုင်ခင်းအခက်အခဲကြောင့်မိသားစုနှစ်စုပေါင်းပြီးနေအိမ်တစ်လုံးချင်းမှနေနေကြရတာဖြစ်ပါတယ်။မိသားစုတစ်စုမှာလူဦးရေအနည်းဆုံး3ယောက်နဲ့10ယောက်အထိရှိကြတယ်လို့တချို့အိမ်တွေမှာတော့လူဦးရေ15ယောက်ချက်မနည်းရှိကြတယ်လို့ဆိုပါတယ်။အရေးပေါ်ပြန်ဆောက်ဖို့လိုအပ်နေတဲ့အိမ်ထောင်စုစည်းရင်းကတော့အိမ်ထောင်စနစ်နဲ့ဆိုရင်အိမ်အလုံးရဲ့112လုံးဖြစ်ပြီးနေအိမ်ထောင်စနစ်ဆိုရင်တော့အိမ်အလုံးရဲ့60ဆောက်ဖို့လိုအပ်နေရပါခင်နိုင်တော့ဒီနေ့ကျွန်တော်တို့ကဒေချင်းကာလမှာကျွန်တော်တို့ကိုယ့်ရဲ့ဒေတာပြန်နိုင်မှာလားမသိဘူးလေနော်အခုကြာလာလေးလေးဆိုတော့အရင်ကဆိုတဲ့ဒီကျွန်တော်တို့ကရင်ဆောက်ပေးတယ်ဆိုတဲ့အချိန်မှာခေတ္တလူလူနဲ့ဆောက်ထားတဲ့ပေးတယ်လေအဲ့ဒါကိုဟိုဟာတချို့ဒီကဟိုဟာတခန်းကဧခန်းတခန်းကဟိုဟာဒီဧခန်းပေါ့အဲ့လိုမျိုးလုပ်ထားတယ်အဲ့လိုမျိုးဆိုကျွန်တော်တို့ဒီလူများတဲ့အိမ်ဆိုတော့တော်တော်နဲ့အခက်အခဲကြုံရတယ်လို့စီရှောင်းတွေအတွက်အခုပြီးမိဆောင်ရမယ့်အိမ်တွေကိုအခုပြိနေရတီမှာမလုံနိုင်ရင်မိုးတွင်းမှာပိုခက်ခဲလာမည်လို့ဆိုပါတယ်။ဖွံ့လွန်ရာစီရှောင်းစခန်းက6နှစ်ပိမှရှိတဲ့အတွက်မိုးတွင်းကာလမှာလည်းနှစ်စဉ်ချောင်းရည်ကြီးမှုကိုကြုံရတဲ့စီရှောင်းစခန်းဖြစ်ပါတယ်။လက်ရှိစစ်ဆောင်များနေနေကြတဲ့ဝါအိမ်တွေကိုဂယုနာလူမှုကွန်ရီရဲ့အသင်းက2013ခုနှစ်ကဆောက်လုပ်ပေးခဲ့တာဖြစ်ပြီးလက်ရှိအချိန်ထိနေအိမ်တွေပြုပြင်နိုင်ရေးဘေးအဖွဲ့အစည်းကမှတစုံတရာကွန်ရီပေးတာမျိုးမရှိသေးဘူးလို့စခန်းတာဝန်ခံတွေကပြောပါတယ်လက်ရှိဖွံ့လွန်ရာစစ်ဆောင်စခန်းမှာအိမ်ထောင်စု905စုရှိပြီးလူဦးရေ3,004ယောက်နေထိုင်တာဖြစ်ပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။